အေရီတိုင်းဒေသကြီးငတိုင်းချာမျိုးတွေလူငယ်များအသိပညာဘူသူတာတို့ဝါစီရင်ရည်ရွယ်၍တင်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်လူငယ်ရေးရာကော်မတီတို့ပူးပေါင်းပြီးလူငယ်ရေးရာအသိပညာပေးဟောပြောပွဲကိုဇွန်လ20ရက်နေ့နေ့လယ်တနားရီကအထကငတိုင်းဆောင်ကျောင်း၌ကျင်းပပြုလုပ်ခဲ့ကြောင်းသိရှိရပါသည်ကန္နာရင်ချေဦးစွာပြည်ချားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှယူတန်ကျွန်းကျင်းသုံးခေမောင်မီကတောင်သားကျောင်းသူများအားလူပေါင်းကူးမှုတရှိကာကွယ်ရေးနှင့်ကလေးလူသမားပါပြရေးအကြောင်းများကိုအကျယ်တဝင်းရှင်းလင်းပြောကြားခဲ့သည်ဆက်လက်ပြီးငတိုင်းဆောင်မျိုးနယ်မြေစခန်းမှုရဲအုပ်တင်းလင်းတို့ကဝူရေးစေဝါတိုက်ဖြတ်ရေးခေါင်းစဉ်ဖြင့်လကရေကြီးမျိုးနယ်စားသုံးသူရေးရာဦးစီးဌာနမှဒုတိယဦးစီးမှုဦးအေမင်းလက်ကလူငယ်နှင့်အစာအသောက်ကောင်းစဉ်ဖြင့်လက်ကအာကစားနေကာယပညာဦးစီးဌာနအာကစားမှုဒေါ်နှင်းနှင်းအေးကလူငယ်နှင့်အာကစားကောင်းစဉ်ဖြင့်လက်ကဆွေးနွေးပြောကြားခဲ့ပြီးအခြေခံကိုလည်းလှည့်ကြည့်ခံလှုပ်ရှားမှုများကိုကျောင်းသားကျောင်းသူများနှင့်အတူလက်တွေ့ပြသလှုပ်ဆောင်ခဲ့ပြီးအာကစားပစ္စည်းများကိုပေးအပ်လူတန်းခဲ့ကြောင်းသိရှိရပါသည်ကျောင်းသားပညာရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှလူကောင်းကူမှုတိုက်ပြရေးနိုင်ငံကစားဆောင်ဘူရီစေဝါရန်ရဲ့အသိပညာပေးနိုင်ငံကစားဆောင်ကလေးအလုံးသမားပါပြရေးနိုင်ငံကစားဆောင်များကိုပြသခဲ့ရာကျောင်းသားကျောင်းသူများကစိတ်ပါဝင်စားစွာလေ့လာကြည့်ရှုခဲ့ကြကြောင်းသိရှိရပါသည်